ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့မှာတော့ကမ္ဘာမြေပေါ်ကနိဗ္ဗာန်ကိုတွားရလမ်းကြောင်းလေးအကြောင်းနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီအကြောင်းတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါသုတရတ္တအဆောင်တွေနဲ့အတူဖြစ်အမှန်တဲထိတ်ရင်ဖို့ကိုရီးဆက်ကြောင်းတွေကိုစဉ်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ဆိုတဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်တင့်မှအသက်ရှင်ရတဲ့နိဗ္ဗာန်ကိုတွားရောက်နိုင်မယ့်အခွင့်အရေးရှိတယ်ဆိုရင်တင်အံ့ဩတော်မယ်လို့ထင်ပါတယ်နိဗ္ဗာန်ကိုကမ္ဘာမြေကြီးပေါ်ကနေပြီးလှေကားလန်းလေးနဲ့တွားရောက်ကြည့်ရှုနိုင်ပါပြီဒီနိဗ္ဗာန်လန်းလို့အမည်ပေးထားတဲ့ဒေတာကိုတော့အာနာပိုင်တွေကတရားဝင်ပိတ်ထားပါတယ်ဒါပေမဲ့စိတ်ဝင်စားစရာကောင်းပြီးကြောက်မွတ်ပေါ်ရအလွန်ကောင်းနေတဲ့လန်းလေးကိုတွားရောက်ကြည့်ရှုခြင်းသူအလွန်ပေါ်ပါတယ်ရှင်သဘောမှာဒီချီလင်ခီးကိုနိုင်ငံတော်ကတားမြစ်ထားတာကြောင့်နိဗ္ဗာန်ကိုရောက်ဖူးခြင်းသူတွေကတော့လှေကတွေ့တူကိုတရားမဝင်တက်လှမ်းရမှာဖြစ်ပါတယ်သတိပေးချက်နည်းနဲ့ဒီလန်းဟာခီးချမ်းဖြစ်ပါတယ်ဒါကြောင့်ခီးချမ်းကိုစူးစမ်းဖြတ်သန်းမှုဆုံးဖြတ်ပါကသင်ဟာအန်နီယရီနဲ့ကြုံတွေ့ရမှာဖြစ်ပါတယ်အကြောင်းရင်းကတော့လမ်းခြေနည်းနဲ့တွာလာနိုင်မှုတို့ဟာနေ့စဉ်နဲ့မျှနိုင်ပိုင်းတွင်မှာပဲတောင်းလဲနေနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်နေမယ်ကြီးနိဗ္ဗာန်သို့တွားရလမ်းဆိုတဲ့လမ်းလေးကိုတော့ဖြတ်တန်းတော့မယ်ဆိုရင်အခုပြောပြပေးသွားမယ်အချက်လက်လေးတွေကိုသိရှိထားဖို့လိုပါတယ်ဟိုက်ကူလေကားတွေဟာစုစုပေါင်း3922တိရှိပြီးဟိုက်ကူရှိအကောင်းဆုံးရှုခင်းတွေကိုလွယ်တကူမြင်တွေ့နိုင်ပါတယ်အကွာဝေးကိုခြိလမ်းပေါင်း3922လမ်းတက်လှမ်းရမယ်လို့ဆိုပါတယ်တိမ်တိုက်တွေပေါ်တော့သင်ဟာတမ်းနိလေကားတက်တွေနဲ့တက်လှမ်းရမှာဖြစ်တာကြောင့်လူတိုင်းအတွက်အောင်မြင်ကျော်ဖြစ်နိုင်တဲ့ခီးလမ်းတစ်ခုတော့မဟုတ်ပါဘူးရှင်အရေးကြီးဆုံးကတော့ဒီလျန်ခီးဟာတရားမဝင်ဖြစ်တဲ့အတွက်သင်အတွက်အန္တရာယ်ရှိနိုင်တယ်လို့ခံယူထားရမှာပါဒါကြောင့်သင်ကသာစွန့်စားလူစိတ်ပြင်းထန်သူဖြစ်နေဒီခီးချမ်းကိုစမ်းသပ်ကြည့်ဖို့ဆုံးဖြတ်ပါကခီးစဉ်အစအဆုံးကိုဘေးကင်းကင်းနဲ့သင်ကိုယ်တိုင်စွန့်စားလှုပ်ဆောင်ရမှာဖြစ်ပါတယ်။အောက်ခြေကနေသတိပေးဆိုင်ပုတ်ကတော့စီးကြိုနေမှာဖြစ်ပြီးတောင့်တခြင်းဟာအမှန်တကယ်တရားမဝင်ကြောင်းပေါ်ပြတဲ့အနေနဲ့အခြားတစ်ဖက်မှာတော့ရဲတွေကတွေ့ရှိခဲ့မယ်ဆိုရင်သင်ကိုယ်ပိုင်တဲ့ကျူးလွန်မှုဒဏ်ငွေဒေါ်လာ1000သို့မဟုတ်ကြီးလေသောထောင်ဒဏ်ပြစ်ဒဏ်ကိုချမှတ်နိုင်ပါတယ်။နိဗ္ဗာန်ကိုတွားရလမ်းကဘာကြောင့်ဒီလောက်အနေများတာလဲဆိုရင်လွန်ခဲ့တဲ့နှစ်များစွာအတွင်းကလေကားတချို့ဟာရွှေရင်းလာခဲ့ပြီးတောင်ရက်တစ်ဖက်ချမ်းကိုတိတိတသားရွှေလျားလာခဲ့ချိန်မှာအစားပြုခဲ့တာပါ။ပြိုကျလို့နေပါလေကားဟောင်းများဟာမြည်သည့်ချိန်မှာတကယ်ပြိုကျသွားမယ်ဆိုတော့ကိုဘသူမှအတတ်မသိနိုင်ပါဘူး။ဒါအပြင်ခီးလန်းဟာလေအလွန်မဆောက်လာတဲ့တောင်ကျောမျိုးပေါ်မှာအခြေပြုထားတဲ့အတွက်ကြောင့်လမ်းတစ်လျှောက်မှာလေရွှွင့်တွေနဲ့ချောပြီးအောက်ကိုပြုတ်ကျသွားနိုင်ပါတယ်။ဒါကြောင့် High School Street ကိုစူးစမ်းဖို့ဆုံးဖြတ်ခဲ့ပြီးဆိုရင်တော့တင့်ရဲ့ကျွမ်းကျင်မှုစေခန္ဓာရင်းနဲ့ရာသီဥတုခြေနေများပေါ်မူတည်ပြီးတောင်တက်ခီးဟာ၄နိုင်မှ9နိုင်တွင်ကြာမြင့်နိုင်ပါတယ်။ဒါကြောင့်နိဗ္ဗာန်ကိုသွားခြင်းနဲ့ဆိုရင်တော့တေချာပြင်ဆင်မှုတွေပြုလုပ်ရပါလိမ့်မယ်ရှင်။နိဗ္ဗာန်သို့သွားရလမ်းကတော့အမေရိကန်နိုင်ငံဟိုင်ဝမ်ကျွန်းစုမှာတည်ရှိပြီးလေကားတွေကိုပစိဖိတ်သမုဒ္ဒရာကိုဖြတ်ပြီးရွှဲလွှင့်နေတဲ့သင်္ဘောများစီကိုရေဒီယိုအချက်ပြမှုများပေးပို့ရန်အတွက်ထိတ်တန့်လေးဝက်အထောက်အကူဖြင့်အမေရိကန်ရေတပ်မှ1942ခုနှစ်မှာတည်ဆောက်ခဲ့တာပါအလေကားများစွာပျက်စီးနေပြီးလူတွေကိုထိခိုက်ဒဏ်ရာရမှုတွေနဲ့တေဆုံးခဲ့မှုတွေကြောင့်1989ခုနှစ်သားအများပြည်သူတွေကိုဖွင့်လှစ်ပေးခဲ့ပြီးနောက်ပိုင်းမှာတော့လုံခြုံမှုမရှိတော့တဲ့အတွက်တရားဝင်ဖြတ်တန်းသွားလာခွင့်မပေးတော့ပါဘူးရှင်2015ခုနှစ်မှာလေမုံတိုင်းတစ်ခုကဟိုက်ကူလှေကားရဲ့အပိုင်းများစွာကိုပြင်းထန်စွာပျက်စီးစေခဲ့ပါတယ်။မုံတိုင်းကြောင့်လှေကတိများပြုတ်ကျပြီးတစ်ပင်များလဲကျကာလှေကားများကိုပိတ်ဆို့စေခဲ့တာကြောင့်တစ်ပင်များကိုဖယ်ရှားရှင်းလင်းခဲ့တော့လေအချို့သောလှေကားများဟာအန္တရာယ်ရှိပြီးအလွန်ကြောင်ကျနေသေးတာကိုတွေ့ရပါလိမ့်မယ်။ဒါဆိုရင်လူတွေကဘာကြောင့်ဒီလောက်အန္တရာယ်များတဲ့လမ်းခီးကိုနိဗ္ဗာန်သို့တွားရလမ်းဖြစ်တင်စားကြလဲဆိုရင်တော့လမ်းခီးပြီးဆုံးချိန်လေကားတွေကိုအောင်မြင်စွာဖြတ်ကျော်ပြီးချိန်မှရရှိလာတဲ့စိတ်ခံစားချက်နဲ့တောင်ထိပ်ကရှင်သက်ရှုမိုးပွေရာဘေးပတ်ပတ်လေသဘာဝရှုခွင်းတွေကြောင့်လို့သာဆိုရပါတော့မယ်ရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလေကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်